်စစ်ဆေးရင်အောင်မပေါ်နိုင်မဲ့အင်မတန်ကူးစက်မြန်းတဲ့ Omicron မျိုးကွဲအသစ်အကြောင်းကိုပြောပြချင်ပါတယ်။နိုင်ငံတော်တော်များများမှာ Omicron ရဲ့ဗီဇာပြောင်းမျိုးကွဲဖြစ်တဲ့ BA2 ရဲ့ကူးစက်မှုနှုန်းမြင့်တက်လာပါပြီ။ Omicron ထက်အစာပေါင်းများစွာကူးစက်လွယ်တဲ့ BA2 virus ကိုခံစားရပြီဆိုရင်ရောဂါလက္ခဏာပုံမပြင်းထန်နိုင်ပြီး data ကဲ့သို့အဆုတ်လေပြင်ကိုဓာတ်ရိုက်တက်ရောက်တာဖြစ်လို့ရောင်ရမ်းပျက်စီးစေနိုင်ပါတယ်။အခုလက်ရှိမှာဆိုရင်ဟောင်ကောင်နဲ့ထိုင်ဝမ်မှာအပြင်းအထန်ဖြစ်ပေါ်နေပြီးအနောက်နိုင်ငံတော်တော်များများကိုလည်းကူးစက်ပြန့်နှံ့နေပြီဖြစ်ပါတယ်။အရင်ရက်သက်တစ်ပတ်တုန်းကဆိုရင်နိုင်ငံပေါင်း10နိုင်ငံမှာကူးစက်မှုနှုန်း27ရာခိုင်နှုန်းအထိရှိခဲ့ပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်း WHO ရဲ့ထုတ်ပြန်ချက်အရအိန္ဒိယ၊တရုတ်၊ဘင်္ဂလားဒေ့ရှ်နဲ့နီပေါ်တို့မှာလည်းစတင်ဖြစ်ပေါ်နေပြီဆိုတာသိထားရပါတယ်။ဒါပေမဲ့ Omicron BA2 မှာဆိုရင်အရင်ကကိုဗစ်တို့လိုဆန့်သက်လို့မရနိုင်တဲ့ရောဂါလက္ခဏာတွေပြသမှသာသိရှိနိုင်တာဖြစ်လို့သတိထားကာကွယ်စေချင်ပါတယ်။ဗီဇာပြောင်းမျိုးကွဲ BA2 ကပုံမှန်ထက်လည်းအကူးမြန်တယ်လို့ခန္ဓာကိုယ်ထဲမှာစင်ဆွေးရှားပိုးတွေမျိုးပွားနိုင်တာဖြစ်လို့ကူးစက်ခံရတာနဲ့အမျှအဆုတ်ကိုထိခိုက်လာနိုင်ပြီးလေပြုံပျက်စီးခြင်းနဲ့သွေးကြောမြင်ပိတ်ဆို့ခြင်းစတာတွေဖြစ်လာစေနိုင်ပါတယ်။ဒီကံရောဂါဆိုခြင်းနဲ့ပတ်သက်ပြီးလူတိုင်းသိကျင်နေကြတဲ့အချက်နှစ်ချက်ရှိပါသေးတယ်။ BA2 ရဲ့ဖြစ်ပွားမှုနှုန်းကOmicron ထက်အရှိန်မြင့်နိုင်လားဆိုရရဲ့အရင်ကိုဗစ်တုန်းကလိုယောဂပြင်းထန်သူတွေကိုဆေးရုံမှာထားရမလားဆိုတဲ့မေးခွန်းတွေပါဒါပေမဲ့ဒီမေးခွန်းနဲ့ပတ်သက်ပြီးဆေးပညာရှင်တွေကတိကျတဲ့အဖြေမရှိသေးပါဘူးဒိမက်တိပ္ပံပညာရှင်တယောက်ရဲ့အဆိုအရဆိုရင်ဒီ BA2 ယောဂပိုးဟာရခင် Omicron ဖြစ်ဖူးတဲ့သူတွေစီမှာလည်းပြန်လည်ကူးစက်နိုင်ပြီးပုံမူပြင်းထန်ကြောင်းအတည်ပြုပြောဆိုခဲ့ပါတယ် BA2 ရဲ့ကူးစက်နိုင်စွမ်းကအရှင်ကိုဗစ်ရှိကိုအကျဉ်းရအပြစ်ထိုးထားတဲ့သူတွေအပါအဝင်ကိုဗစ်ဖြစ်ဖူးတဲ့သူတွေကိုပါပြန်လည်ကူးစက်နိုင်ပါတယ်။အကယ်၍ဒီလိုလက္ခဏာတွေပြရင်သတိထားနေထိုင်ဖို့ဆေးပညာရှင်တွေကသတိပေးထားပါတယ်။ပြီးခဲ့တဲ့တစ်ပတ်နှစ်ပတ်အတွင်းမှာလေကြောင်းနာပြီးနှာစေးခြင်းဖြစ်ခဲ့ပြီးဒီရက်ပိုင်းမှာအရင်ကိုဗစ်ဖြစ်ခံနေတုန်းကလိုလက္ခဏာတွေပြန်ပြလာရင်သတိထားနေထိုင်ဖို့လိုအပ်ပါတယ်။ဥပမာအနမ်းပြောက်ခြင်း၊လေကြောင်းနာခြင်း၊ကြိုက်ခဲခြင်းစတဲ့လက္ခဏာတွေပါ။ဒါကြောင့် test kit စစ်ဆေးရင် positive ဖြစ်မှန်းမသိနိုင်လို့အရင် covid ကလိုမျိုးလက္ခဏာတွေပြန်လည်ပြတ်တက်လာပြီဆိုရင်သတိရှိထားကြဖို့လိုအပ်ပါတယ်နော်ဒီဆောင်မကို Asia New Pharmacy ကအရေးတာတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်